ဆီယမချူအီတိမ်နေချီတဲ့ကျိုးနောက်ဆုံးပိုင်းဖျားသခင်သူမနာနာမှကပ်ပြီးအော်နေသည့်အတန်သည်ပြောင်းမသွားသည်အဲ့ဒါမိမိအတန်မဟုတ်ဆုံကျဲလျင်သူမကိုခန္ဓာကိုလှုပ်ကြည့်သည်နာကျင်မှုကိုမခံစားရတကူလုံးပေါ်ပါသွားသည်သူမမတည်ဘူးငွေဝင်းမတည်သေးဘူးသောသောငွေဝင်းမျက်လုံးတွေကိုဆိတ်ကတ်သောအရာများကဖုံးအုပ်သွားသည်တလောကလုံးလေတိုက်ခတ်တမတပါးဘာသာမှမကြရာလောက်ကြပါအောင်ကြတော့မင်းကားကြီးကြတော့မင်းစုံကျဲလျင်ထောက်ထန်ရောမိုးဝေနောက်ကြည့်နေသောခေါင်းကိုရှင်းလင်းကြည်လင်းအောင်ရန်ခါပြစ်လိုက်သည်ထိုအခါငွေဝင်းတကူလုံးငိတ်ငနဲလှုပ်သွားလေသည်စကံပိုင်းတွင်ဖြစ်ပျက်သူကိုငွေဝင်းပြန်ဆူစည်းမိသွားသည်သူတို့ကားတီကြောက်ထဲသို့ပြုတ်ကျသွားသည်ကြောက်အောက်ခြေထီတော့မရောက်သေးသူတို့ဘေးတွင်တစ်ပင်တွေအကိုင်းတွေရှိတော့လဲဒါကတောင်းနှံရံတစ်ခုသာဖြစ်သည်ကားထဲသို့တစ်ကိုင်းတိရွက်တွေနဲ့အတူတိမ်တွေပါဝင်နေပြီကားတီတစ်ပင်တစ်ခုပေါ်တွင်တဲတလီတင်နေခြင်းဖြစ်မှန်းသိလိုက်သည့်အချိန်တွင်ငွေဝင်းတစ်ခုလုံးအေးခဲထုံကျင်သွားလေသည်သူမတစ်ခုလုံးကိုရင်းရိုင်သွားအောင်လှုပ်ခါရမ်းနေသည်ဘသူကလှုပ်နေတာလဲမိမိကိုလှုပ်ခါနေသောအရာမှလူမဟုတ်လေဖြစ်သည်ပြင်းထန်သောလေသည်ကားတစ်စီးလုံးတင်နေသောတကိုင်းကိုဟိုဘက်ဒီဘက်ရင်ခါနေအောင်တိုက်ခတ်လျက်ရှိသည်သူမရှိတွင်အနက်ရထောင်းထန်ထောင်းထန်သည်ကားရှိခန်းတွင်ခေါင်းကိုက်ဆိုင်ကြလျက်ရှိသည်ဖျားရေရှင်မတည်နဲ့ကျမတို့ကိုထားခဲ့ပြီးရှင်မတည်ပါနဲ့စုံကျဲလျံစုံကျဲလျံသည်သူမဘေးမှာတကူလုံးဆက်ဆက်တုံတရငိုကြွေးနေသည်သူမကိုမိလျက်ငိုနေသဖြင့်ကိုခနာချင်းထိခတ်နေသောမိမိကိုကပါတုံခါနေခြင်းဖြစ်သည်ဂျူလီယာမငိုနဲ့တို့တွေဘာမှမဖြစ်ဘူးတို့အပေါ်ကိုပြန်တက်ရမယ်ဆုံကျဲလျံတုံခိုက်စွာငိုနေစေဂျူလီယာနေစမ်းပါဦးငွေဝင်းအတန်တစ်ခုကြားရသလိုပဲလေတိုးတန်လားတရွက်တွေလှုပ်ခတ်တန်လားခေါ်တန်လားအမအပေါ်ဘက်စီမအတန်တဲတဲကိုသူမတကယ်ကိုကြားလိုက်ရသည်အမရေပိုင်ဆိုး၏အတန်ဟုမှတ်မိသွားသောအခါသူမတကူလုံးစိတ်သက်သာရာရမှုဖြင့်ပေါ်ပါတွင်မျောသွား၏ကိုထန်းကြီးအတန်လာရသို့သူမမောကြည့်လိုက်သည်သို့သောအထက်တဲတဲမှမဲနက်သောတောင်ကမ်းမရန်ကြီးစီမိုးနေသည်ထိုနရန်ကြီးမှလွယ်၍တခြားဘာမှမမြင်ရဟေးသူမပြန်လဲဟစ်ဩ၍အတန်ပေးလိုက်သည်ပိုင်ဆိုးကြီးသူ့နာမည်ကိုသူမအတကုံဟစ်ဩလိုက်ကျိုးချပေးလိုက်မယ်ကျိုးကြားလားကျိုးချပေးလိုက်မယ်အထက်ကအတန်ကြောင့်သူမဝမ်းသာသွားသည်ကျိုးချပေးမည်ကျိုးကိုတွေ့လျက်တက်သွားလျင်ကားသည်သူမ၏လှုပ်ရှားမှုကြောင့်ဤကနေညှဉ်းဆင်းသွားသည်တပင်ကလေးဖြစ်လှုပ်ခတ်နေရသည့်အထင်လူကဟိုဘက်ဒီဘက်အလှဲ့ကိုပင်ကားကအငိမ့်မနေပဲလိုင်းညွန်နေသည်ဆုံကျဲလျံငိုရုံးနဲ့တော့အပေါ်ကကျိုးချပေးနေပြီမင်းကိုလှုပ်နှုတ်ကြည့်အောင်မမနဲ့ဆိုင်ရင်မင်းဘက်ကပို့နေတယ်ဟင်းဟင်းကျမကြောက်တယ်မကြောက်ပါနဲ့ဆုံကျဲလျံဒီမကြည့်စမ်းကိုတို့တောင်းမို့ပြန်တက်နိုင်ကြမှာသိလားမလုံးမရှက်ပူဝင်နေသောဆုံကျဲလျံကိုအရဲဆွန်လျက်ကြော်ကသူမထောင်းထံကိုထိကန်ကြည့်လိုက်သည်အိုးဖျားဖျားသူ့မျက်နှာတစ်ခုလုံးမှာသွေးတွေကြီးပါလားသူ့လည်းပင်ကခွေခေါလျံဟုတ်တယ်သူမပားပြင်ကိုခက်ဆဆထီလျက်ခေါ်ကြည့်သည်မလှုပ်ပါရင်းထဲမှာဒိန်ကနေစောင့်ခုံသွားသည်ဟင်ဟင်မတွေးနဲ့သူမလလန်းမီယာသူ့လယ်ပင်ကိုထိကိုင်ကသွေးဆန်းကြည့်သည်လှုပ်နေတယ်ငွေဝင်းစိတ်ထင်လို့များလားမသိငွေဝင်းမျက်စိကိုမှိတ်ပြီးစိတ်ကိုအသားလေးဖြောချပြစ်လိုက်သည်နောက်တစ်ချိန်ထပ်ဆန်းသည်သူမတည်သေးဘူးသူ့လည်းပင်သွေးကြောကခက်ဖြော့ဖြော့လှုပ်နေပါလေ။သူ့မျက်နှာကသွေးတွေကိုသူမလက်ဖြင့်အသာဖောက်ဖောက်ပုတ်သက်ကြည့်သည်။နှစ်ဖူးကဟတ်တက်ကွဲတန်းရ။ပားပင်မဟတ်တက်ကွဲတန်းရ။တော်တော်ကြီးမာသည်။အုတ်သေးကြီး။သူသတိလက်နေတာပါ။အကူသေးပြီလား။သေးပြီလား။စုံကျဲလျံကအိမ်မက်ရောင်သူလိုတို့တို့မင်းနေသည်။မသေးဘူးမသေးဘူး။ထိုခဏ၌ငွေဝင်းတို့ကားဘေးသို့ကျိုးတစ်ချောင်းလျှော်ဆင်းလာသည်ထိုကျိုးကိုမြင်လိုက်ရသောအခါသ
Tumma atwe yu dwe raam nya yi cha mi le di. Ke Julia, dho apo go ta cha me. Thicho go dhri tha kai no. Thicho lo dwaayin dho dong ya long te bi. Song jay liya ngaa po wene ya maa bjong ne aata te yo tha lai di. Tumma tha lai di a shen phe. Kaha di te gaayin po maa nyo cha lo yan dwa di. Phe phe! Mwe wen obya lai mi yi. Tho naa, song jay liya di. Tao nai yazi maa mami tami lo yan ne do jo ta go aa yu yue swe lai di. Betha maa da chay me ya. Song jay liya, phe phe. Khana sa, dhiba ko piyan yao la maa swe. Tumma ka thang u thang go pakho maa swe maa tha yin pyo ya di. Mwe wen da go loong da sa sa tong ni di maa chao la mu jang la. Chama ti maa chao tre la. Song jay liya la thay do jo go mi dwa di. Chama ta ne me. E. Song jay liya gare maa lo tra dwa di akha. A li jay piyao la mu jang. Ka ha di ta pha do nai sen dwa di. Amma shi ni ya la yin. Amma. Abo maa paan so yi atan de de. Amma yi jano atan ni pyo bao. Mwe wen di. Paan so yi atan go cha la ya do akha. Wanda loong di pye. Lai khane dong yi yin yin dwa ro di. Tumma tu a atan lan pyo yin o chi di. O lu mi ya. Atan ngaa so ne ne le di. Paan so. Tumma atan ngaa le chao ne re men ten wan dwa di. Amma yi jano sin la bino ma chao ne. Song jay liyan da dwa dwa jo di. Da yi yi da ne di maa say mi chi nai ziya bian pshet di. Kali maa ye miyam yan da pa. Ka a chao thay cha ro me. Ngui win o bio lai chen me me atan ngaa thwa lo me ya ro. Na khan nui ga le da sa sa dou ni ge bi. Amma jano la bi no ma chao ne no. Atan di wui lo ne da lo be. Miyo le lo me ya nai aang wui ne di. Shien pe yao ne le. Shien pe maa le. Song jay liyan di miyeng wene maa ap yao dwa di. Tu apo yao dwa ba zi ro. Miyan miyan apo yao dwa ba zi ro. Li haa nere yao ne da lo bien tu maa da go loong lue miyo ne yin da chay ne maa bien. Li bien da jao khe chi swe khan thaya da lo li liyan ne ghe di. Pia yi. Tara na go ngu bhega sa yu ya da le. Baam maa kao ne bom la ro bhi. Thao thay chadao ka. Ka thay ngon ao maa nyan ni da la. Tumma swe thou ji a mi hu sen za do le ma lo wen. Ka ti, tipin yin nai da ji ji mi ne bhi phe di. Amma ye di ma ju, amma da khe ro. Hwe lun la bhe me paan so yi atan ma ta ya lai da hu dwe ne mi yi. Ju ga ngwe wen ani do bog ne thi la le di. Tumma thou ju go la phe lan gan lai di. Ju hu thi la ya di akha ya dan hai tumma da go loong po ba da di. Nga ma ti ro bu. Jogo sop gai ngā kāre mā atrat duen, thā o thān thā mā nītān tē tē chā yā tī. O tē! Tū mā jopshē tā dwa bī nā, jopyān chā bē tī tāi āng tū dhri yā bām lā. Dhri miyā gai liyān tū bālū nīnē abo tū yāng nāi bām lē. Tū gō tū mā kūrāi mā jōnē chī mā bē liyān tū bērō mā abo yāng mā mā hō. Tū mā kāng thā dō jogo nāmyo tā tā dwa bī, thā o thā ngō chī nāng bī yāng bī mī tī. Gah di a chay me yue biog jya dwa ro mi. Dita sen tha biog dwa liyen ho ao chay jau thay do jya ro mi. Ma pshifu. Jama di lo ma pshifu. Jama ma saong ya siyari am ya chi si de di. Ngwe wen di. Tha o thang tha ma am ya na lwe lai bi jo gu din din jya jya sao gai lai mi di. Jo de chao dwe da yan. Tu ma go go ka re ma thwa lai di a chay dwe. Gah di nao da chay yin kha dwa di. Po yue chan dan zwa. Jama go khun lo ba o de ye. Tumma mnya lo nwe ma. Nya yi rwe pye wwe wwa la di. Ngwe wen di. Nya yi rwe go nye ka thop ya la yi. Mamma ye. Jano mamma go chate. Phuntu liyan. Tumma pinta da cha go jau lan da cha cha lai mi yi. To nang ma ro. Thao thai yi go khan na go ka re ma a gong dong liya ma yu swe thop lai di. Nu a ro o de ye. Jizu byu bi nu lai sa ma. Dari li ne do khan na go da khu di alon ame li lan la di ba la. Mwe wen di, jo go thang o thang yi kha ma taing liya pa lai bi ma. Pao na pa go gwen taing taing liya chi lai di. Da thang ne say cha ya la me ya la ma te cha. Nau da thang thang ye chi nao lai di. Say cha ya lao bi hu yu sa ro ma jo go lo ka pya lai di. Paan so!
အတန်ကချောက်ကဒိုးဒိန်နေသဖြင့်ပထမတော့အတန်ကမထွက်သူမလဲချောင်းလို့ပါဖြစ်နေပြီလေပိုင်စိုးဒီတစ်ခါတော့အတန်ကကြဲကြဲလောင်လောင်ထွက်လာ၏သူမအားတက်သွားသည်ဆွဲပါဆွဲပြီပါထို့နောက်ခွေခေါက်နေသောကိုလုံးကကျိုးနှင့်အတူတရွေ့ရွေ့ပါသွားတော့သည်ဆွဲပါမြင်မြန်လေးဆွဲပါပိုင်စိုးရေထောင်းထံတကူလုံးကားထဲမှလွတ်သွားသည် လေးကျင့်တစ်ခုထပ်ရောက်သွားသည့်အတွက်ကားသည်တစ်ဖက်သို့ဝုန်းနှင်းဆောင်းနေသွားသည်အမေငွေဝင်းကြောက်လန့်တကြားမျက်စိမိထားလိုက်ရသည်တနည်းအားမှတုန်ခါနေတံကိုကြားနေရသည်ထိုနေရာသည်မိမိကိုယ်ရင်းတနည်းအားဖြစ်သည်ငွေဝင်းကိုယ်ရင်းမှာတစ်ဆက်ဆက်တုံးနေခြင်းဖြစ်သည်သူမအပေါ်သို့မောကြည့်လိုက်သည်အလိုနှေးလာကြည့်ရဲ့ ကျိုးတန်းလန်းနဲ့ထောင်းထန်သည်သူမအထက်ခေါင်းပေါ်မှာပဲရှိသေးသည်ငွေဝင်းမောရမှခေါင်းပြန်ငုံလိုက်သည့်အခါကားသည်ရိန်ထိုးသွား၏ရိန်ထိုးရမှဆောင်းခါလာသည်သူမကြောက်လန့်တကြားကားတန်တန်းကိုဆုပ်ညှက်ကင်ထားမိသည်ဟင်အဲ့ဒီကိုမကိုင်းနဲ့လေဘေးကတပင်ကိုကိုင်းမှဖြစ်မည်သို့သောကားကိုလွတ်လွတ်လိုက်ဖို့လေသူမကြောက်နေပြန်၏ထိုအခါ ဟုံးငနဲ့လေးပြင်းတစ်ချက်တိုက်ခိုက်လိုက်ချိန်တွင်သူမတီရှိနေသောကဘာမြေကြီးတစ်ခုလုံးတုံခါသွားသည်ကိုခံစားလိုက်ရသည်ကိုခန္ဓာကကြံခဲ့ပြီးကားသည်ကျဲလောင်သောအတန်ဖြင့်ပြုတ်ကျသွားလေသည်အမနီးကလာသောထိုအတန်ကိုငွေဝင်ကြဘူးသလိုလိုအမဆိုရာဘသူလဲအမကျွန်တော်ဒီမှာလန်းလန်းလိုက်သူမတပင်ကိုင်းကိုဆွဲမိဆွဲရာဆုပ်ကိုင်းလိုက်သည်အိုးနားလိုက်တာ ဝင်လက်ကိုဆူချသောဝေဒနာကလွှမ်းမိုးသွားသည်။သူမအလန့်တကြားလှုပ်ချလိုက်မိ၏။သူမသည်ထိုနာကျင်မှုဝေဒနာမှလွတ်သွားပြီ။သို့သောထိုဝေဒနာသာမကအရာအလုံးကနေလွတ်သွားခြင်းဖြစ်သည်။အမ!သူမနှာခေါင်းထဲသို့လေရွေတိုးဝင်လာသည်။ဤလိုက်တာ။အမ၏! အလောရကြီးခဝဝအတန်သည်သူမနောက်ဆုံးကြားလိုက်ရသောအတန်မှာပဲအဲ့ဒီနောက်တော့တလောကလုံးတိတ်ဆိတ်သွား၏အတူတရနတ်လာသောရောက်ခန်းပါကြီးဟူသည့်အတုံးနှုံးကိုသူမကြားဘူးနေတာခဏခဏပါပဲသို့သောမိမိ၏နောက်ဆုံးအချိန်သည်ထိုစကလုံးနှင့်ဆက်ဆက်နေလိမ့်မည်ဟုမနေ့ကအထီးကြိုတင်တွေးမိကြည့်မိခဲ့မိုးကောင်းငင်ကြီးကဇောက်ထုံးမျိုးဖြစ်သွားသည်လေတွေကသူမနှာခေါင်းထဲသို့ကြမ်းတမ်းပြင်းထန်စွာတိုးဝင်လာသ
Tên nguy gô thị thuy chèn khá giá chèn lòng tì mây mà. Tên nguy chá rè tù ạ xì ạ đàm xì tù gô lông thu sài xèn bì uyên tòa nè gây vi. Tù mà bèo xuyên mà yà là. Chì nà bà yà là. Y lại đà. Phong đu liền. Mà mà hồ xèm sô bà nè nò. Thu chèn mà bè. Mì mì ấy mà ý nào xong xa tên ngô tù mà tì rìa tòa tì. Thật ra áo tù. Cháu gà mà nà đòm nhật hè tù tù mà thu sài xèn chà tòa lại đà. Ý mà bà. Ả ra ấy mà bà. Ả tên nó lâu ngà mù là nì à mà không thuê. Lê cháu mà Ả ta xù lù mô à áng chắc khe xô nè. Đức gù lông thông chên ý khe. Kháu nè mà rô bù biên là tì. Nà nà phát mà lì đu tà ngà đô vô vô. Ả khu hà gà ấy mà mà hô. Đà ấy mà mà hô. Thế à ý. Chà mà bà thì nà chè à mà lì. Cháu lại đà. Phong đu liền, mình bè mà lì. Ấu tù chà xin chè yên bà lâu chà mà lì. Châu mì nì, xin mì nì, tao ngà bà lâu mì mà lì. Bì ngà rà, châu thà, mì yào tì bù là. Tên ngùi rì gà y xe lòn tì phê tông khai là tì. Tù mà bà lù ở yà miu bò chà tòa mà lì. Châu ta ở tì bì tì châu nè yà dòng đà khu bò là. Tù mà hò. Nhi chí nè cháu ta yô nô nè tì mà cho tì ạ sáng khai tạ khu bò la. Tù mà hò. Sẽ khu lù bè nụ nhẹ ý khai là tì ạ xuy áng tình ngũ tình hủy rì ạ bò tù la. Mà cháu nè. Tì hà rò mì. Mà cháu bà nè. Lò gà chì mà mì mì gù sâu yù bà mìu thà tò ạ yà rì gà mìa là tì. Thù yà mìa mà lùm yà phù yà mà. Tì chèn tạ khu tà ạ gù xì ạ xì rò tì. Tì chèn tì tù mà ạ kè tì mì kè tì xè.
မတုံလှုပ်ပါနဲ့။နာကြီးတုံလှုပ်မှုတွေစီမှလွမြအောင်သူမကိုကဲတင်လိုက်မည်။နောင်နာတွေထံမှလွမြအောင်။စိတ်ပြတ်အာရုံမှုတွေထံမှလွမြအောင်။ဒီတော့သူမဘာကိုများအကြောင်းလန့်တုံလှုပ်နေရအောင်မလဲ။ကြပါစေပေါ။နာကျင်မှုလား။အိုးအောက်တို့မရောက်မချင်းသူမနာကျင်မှုကိုခံစားရအောင်မမဟုတ်။နောက်ဆုံးအချိန်ထိတိမ်ဆိုင်တိတ်လိမ်များကိုစီးပြီးတရွေ့ရွေ့ခီးနေနေသည်ဟုသဘောထားနိုင်သည်။အောက်ခြေအမာခံတစ်ခုခုနှင့်အရှိန်ပြင်းစွာထိပ်ပြီးအယိုးအဆူအဝေးအဖြစ်ကွဲကြီးကျူးပြက်မသွားမချင်းပေါ။တစ်ခုပဲရှိပါသည်။သူမဤကမ္ဘာလောကမှမထွက်ခွာမီနောက်ဆုံးအချိန်နောက်ဆုံးမိနစ်နောက်ဆုံးစက္ကန့်တွင်မိမိချစ်တော်သူတယောက်ဤရင်ခွင်မှရှိသွားနိုင်မှုခဏခဏစိတ်ကူးယဉ်ခဲ့မှုသည်။အခုတော့ထိုးစိတ်ကူးသည်ဘလို့မှမဖြစ်နိုင်တော့မှန်းသူမသိလိုက်ရပြီ။ချစ်သူဤရင်ခွင်မှာခိုးဝင်မစ်ဆက်ခွင့်လေးကိုတောင်မရနိုင်တော့စီအဖြစ်မို့သူမဝမ်းနည်းလှပါသည်။ဒါပေမဲ့ကျမချစ်သူကဘယ်မှလဲ။ဘသူလဲ။ပြီးပါပြီရှင်။နားဆင်အပိတ်ခဲ့ကြသူတို့တယောက်ချင်းစီကိုအထူးပင်ကျေးဇူးတင်ရှိပါရယ်ရှင်။ကျမ်းမာပြီးခင်ကြပါစီ။အရေးတော်ပုံအောင်ရမည်။